ကျွန်တော်ဘာလို့မှចောင်းနေဖွင့်နေတာတွေ့တယ်ကျွန်တော်ပြောပါမယ်တမခွန်အုပ်စုတွေကိုလည်းကျွန်တော်တဲ့ပဲပြောချင်တာမဲတော့တမခွန်ပါကောသူတွေចောင်းနေဖွင့်လို့မရဘူးလားတမခွန်မှာရန်သူမဝင်ရဲတဲ့မျိုးတွေရွာတွေအများကြီးရှိတယ်เนาะရန်သူမဝင်ရဲတဲ့မျိုးတွေရွာတွေရှိတယ်အများကြီးအဲ့ဒီမျိုးတွေရွာတွေမှာခင်ဗျားတို့ကောသူတွေចောင်းသွမို့ NUG ចောင်းတစ်ခုဖွင့်လို့ရတယ်ထားလိုက်ခင်ဗျားတို့ NUG ပေါ်မှာယုံကြည်မှုအလုံးစုံယုံကြည်မှုမရှိသေးဘူးဆိုရင်တော့ခင်ဗျားတို့ကောသူတွေចောင်းဖွင့်လို့ရတယ်အဲ့ဒီအတွက်စေလုံကြုံမှုကကျွန်တော်တို့အများကြီးပေးနိုင်တယ်အဲ့လိုမျိုးဖွင့်လို့ရရတာနဲ့ဘာကြောင့်အခုချိန်ဒီစကားစကြောင်းကိုဖွင့်နေတာလဲဆိုတာကိုတမခွန်အုပ်စုတွေလည်းကျွန်တော်စဉ်းစားလို့မရဘူးသိလားစဉ်းစားလို့မရဘူးချော့ပြောရမှာချော့ပြောရမှာဘလို့လုံးဝမှန်းကိုမသိဘူးဒါပေမဲ့သူတို့နေမြေသူတို့ဒေသသူတို့ရဲ့အခင်ချင်းဆိုတော့လေကျွန်တော်တို့ကတော့စိတ်မကောင်းစွာနဲ့ငေးကြည့်နေုံပဲပေါ့စိတ်မကောင်းစွာနဲ့ငေးကြည့်နေုံပဲခင်ဗျားကောက်သူလေးအကြောင်းဖွင့်မယ်ဆိုလို့ရှိရင်ကျောင်းရဲ့လိုအပ်ချက်ဘာညာအကုန်လုံးပြည်သူလူထုအရွေးအနေနဲ့ပြည်သူလူထုမျှော်လင့်ချက်အနေနဲ့အများကြီးတွားလို့ရတယ်ဒါပေမဲ့ဟိုဘာကြောင့်အခုချိန်ဒီစကားစကြောင်းတွေကိုဖွင့်လာလဲအဲ့လိုမျိုးကျွန်တော်တို့ကအဲစကားစကြောင်းတွေကိုဖွင့်လို့ဆရာမတွေကိုတွားပြီးရက်ဆက်တယ်ဆိုရင်လည်းကျွန်တော်တို့ကစကားစနဲ့တူမှာကြောက်လို့စိတ်တွေဒေါသတွေမမာနတွေခံယူချက်တွေကိုတခါတလေခေါ်ဝါချရတယ်ခြာနှင်းပြစ်ကအဲ့တော့ကျွန်တော်ကအားပေးချင်တာအဲ့ဒီဒေတာမှာရှိတဲ့တော်လိုင်းအင်အားစုတွေအနေနဲ့ကိုယ့်ကိုတော်လိုင်းသမားလို့ခံယူထားတယ်ဆိုရင်အခုချိန်မှာကော့သူလေးကြောင်းနေစစ်အစိုးရနဲ့လုတ်ကင်းတဲ့အကြောင်းတွေအများကြီးဖွင့်လို့ရနေပါပြီလို့အဲ့ဒါလေးကိုပြောပြချင်တယ်အဲ့လိုမျိုးဖွင့်မယ်ဆိုရင်ကရင်လူထုအနေနဲ့နိုင်ငံသားရောက်နေတဲ့ပြည်ပရောက်နေတဲ့ကရင်တွေအနေနဲ့သူ့ဒေသတွင်းမှာကြံခဲ့တဲ့သူ့လူမျိုးသူ့အဖွဲ့အစည်းကိုသူတို့အများကြီးထောက်ပံ့ပြီးတော့တက်တောင့်တတနေလို့ရတယ်ဒါပေမဲ့စစ်ရဲ့အနေထားယုံဆိုတာတိုက်ပွဲဖြစ်နေတဲ့ဒေသမှာရင်ဆိုင်ရမှာပဲကျွန်တော်ပြောပြချင်တာပေါ့နော်ရန်ကုန်မန္တလေးနဲ့ထို့နီးတူလကောင်းပဲခင်ဗျားတို့ခဏလေးရင်ဆိုင်ရမယ်ဘဝကိုခင်ဗျားတို့လစ်လူရှုပြီးတက်တလုံးကြုံခံကြတာတက်တလုံးကြုံခံကြတယ်မလုပ်ပါနဲ့ကျွန်တော်ပြောတာမလုပ်နဲ့ကျွန်တော်အမှန်ရင်းဆုံးစကားကိုပြောရမယ်ဆိုကျွန်တော်တို့တော်လိုင်းအင်အားစုတွေဆိုတာခင်ဗျား88မျိုးဆက်တွေကိုပဲကြည်လိုက်နိုင်ငံရထွက်သွားတာအများကြီးကျွန်တော်တို့လည်းအခုချိန်မှာအချိန်မရွေးနိုင်ငံညာကိုထွက်သွားလို့ရတဲ့အနေထားတွေဖြစ်နေကြပါပြီဒါပေမဲ့ကျွန်တော်တို့ရဲဘော်တွေကနိုင်ငံညာကိုထွက်သွားဖို့တဦးတယောက်မှရွေးချယ်ထားခြင်းမရှိပါဘူးထွက်သွားမယ်ဆိုအခွင့်အရေးတွေအများကြီးလဆုပ်လက်ကင်ယူပြီးတော့မှတော်လန်ရေးကိုချနှင်းပြီးတော့သွားလို့ရရင်သွားလို့ရနေပြီပြည်တွင်းမှာကြံခဲ့မှာခမားတို့ဆေးအနာရှင်နဲ့အတူတူကြံခဲ့မှာခမားတို့ဆေးအနာရှင်ရဲ့ဖိနှိပ်မှုအောက်စစ်ဖက်နဲ့အောက်မှာခွေးလို့တလိမ့်ဆန်လို့နေရမှာခမားတို့ကျွန်တော်တို့အချိန်မရွေးစွန့်ခွာသွားလို့ရတဲ့အနေအထားဖြစ်နေပြီဒါပေမဲ့အဲ့လိုမျိုးလဲမလုပ်သလိုလုပ်ဖို့လဲရည်ရွယ်ချက်လဲမရှိသလိုဘယ်တော့ခါမှလဲလုပ်မှာမဟုတ်ဘူးတူတူရင်ဆိုင်ဖို့လို့တယ်အဲ့တော့ကျွန်တော်တို့တူတူရင်ဆိုင်နေတဲ့အခါမှာပြည်တွင်းမှာရှိတဲ့ရန်ကုန်မန္တလေးမှာရှိတဲ့အင်အားစုတွေကခမားတို့တားသမီးတွေဘယ်လိုပြောရမလဲစကားဆားရဲ့အလိုကျနိုင်ငံရန်တရားလေပတ်မှုမှာဘာကြောင့်စီရီယံမလုံနိုင်ဘဲနဲ့စစ်ဗနအောက်မှာနေချင်းရတာလဲခမားတို့ရင်ထဲမှာတော်လန်ကြီးပါဆက်ဖျားတော်လန်ကြီးတကယ်တော့ခမားတို့ရဲ့ဘဝတွေကိုကြောက်တော့အတူတူရင်ဆိုင်ပေးဖို့ဘာကြောင့်မရှိရတာကျွန်တော်တို့တူတူရင်ဆိုင်ပေးနေတယ်လေဘာဖြစ်လို့ယုံကြည်ချက်တွေဟိုမထားတာလဲကျွန်တော်ပြောချင်တာအဲ့တော့ကျွန်တော်ပြောပါမယ်နော်ကျွန်တော်ຫນွေဦးဒေါ်လာရေးကြရှုံးရတယ်ပဲထားလိုက်ဟဲ့ဘယ်သူပိုခံရမယ်ထင်လဲကျွန်တော်ချင်းချောက်တဲ့စကားပြောတာမဟုတ်ကျွန်တော်ຫນွေဦးဒေါ်လာရေးကြဆုံးရတယ်ဗျာဥပမာပပန်ကျွန်တော်တို့လည်းနိုင်ငံညာအတိုင်းပြီကိုပြေးရတယ်ဗျာခင်ဗျားနိုင်ငံညာရောက်ဝိုင်းနားတဲ့ဂုံးထည့်ပြီးခင်ဗျားတို့စကားတွေကိုတွားတော့ကွာဆိုပြီးတော့နားမထောင်ပဲအများကြီးနေပလိုက်လို့ရတယ်နေနေတဲ့သူတွေလည်းအများကြီးရှိတယ်ပြောပြချင်တာကအတူတူရင်ဆိုင်စေချင်တာဗျာတည်တာအတူတူရင်ဆိုင်စေချင်တာအဲ့လိုမျိုးတွေတွေ့ရရင်တော့ကျွန်တော်တို့ကစိတ်အားငယ်မှုတော့မဖြစ်ပေမဲ့စိတ်ဝမ်းနည်းမှုတော့ဖြစ်တာပေါ့သိလား။ဘာကြောင့်အတူတူရင်ဆိုင်ရမယ့်အခန်းခဏတနည်းနည်းနည်းလေးကိုအတူတူမရင်ဆိုင်ဟိုဗါလဲရင်ဆိုင်မကျော်လွှားနိုင်တာလဲဆိုပြီးတော့မှအဲစိတ်မကောင်းဖြစ်တာပေါ့။အဲ့တော့ကျွန်တော်တို့တော်လန်ရေးမှာအတူတူရင်ဆိုင်ကျော်လွှားဖို့လဲကျွန်တော်ဖိတ်ခေါ်ခြင်းလဲဆိုတာသိလား။ခင်ဗျားတို့ကစစ်ပနအောင်အောင်လွတ်ခြင်းလဲစစ်တပ်ရဲ့ရန်တရာတိစောက်မှုအခန်းခဏမှာတော့နိုင်ငံတကာပုံရိပ်မှာစစ်တပ်ကအစိုးရအဖြစ်ပညာရေးကဏ္ဍဘာကဏ္ဍညာကဏ္ဍကဏ္ဍတွေကိုငါတို့ကအစိုးရဖြစ်တယ်ဒီကဏ္ဍတွေကိုလေပတ်အောင်ငါတို့ထင်းချောင်းနိုင်တုံးပဲဆိုတော့အမြင်ပြကြရရဲ့အောက်မှာခင်ဗျားတို့နှိမ့်ညွန့်နေတာကျွန်တော်ပြောပြမယ်ခင်ဗျားတို့တာသမီတွေကိုចောင်းထားနေတယ်ဆိုတာစကားစကားခင်ဗျားတို့တာသမီတွေကိုပညာတက်ဖို့ဆိုတာလုံးဝစိတ်ဝင်စားဘူးသိလားလုံးဝစိတ်ဝင်စားဘူးဘာကြောက်လဲခင်ဗျားတို့ကိုယ်တိုင်ရောခင်ဗျားတို့တာသမီတွေရောပညာမတက်လေသူတို့အုပ်ချုပ်ပြီးရင်သူတို့တာသမီတွေကဆက်အုပ်ချုပ်မှာပဲသိလားသူတို့အုပ်ချုပ်မှာပဲဘလို့ဖြစ်လို့လဲစကားစကြောင်းဖွင့်တာတော့ဟုတ်ပါကိုယ်စွဲတဲ့ကြောင်းဖွင့်တာတော့ဟုတ်ပါစကားစလေကြောင်းရံတတိထားရမယ်တဲ့ကိုယ်စွဲစကားက
ဖြူမဲမသိဘူးလေခင်ဗျားပြောပါမယ်စကားစား၄ချောင်းကိုကြောက်လို့အဲ့ဒီချောင်းကိုဖွင့်နေဆိုအဲ့ဒီချောင်းကိုလည်းကျွန်တော်တို့ဝင်ပြစ်လို့မရဘူးလို့ခင်ဗျားတို့ထင်လားစကားစားဖွင့်ထားတဲ့ချောင်းကိုလည်းစကားစားလှုပ်တယ်လို့ကျွန်တော်တို့မလှုပ်ပလိုက်လှုပ်ပလိုက်လို့မရဘူးလို့ခင်ဗျားထင်လားခင်ဗျားထင်လားဟမ်ထင်လားလှုပ်လို့မရဘူးလို့ခင်ဗျားထင်လားလှုပ်လို့ရတယ်လှုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကလူဖြစ်နေလို့လူလိုပြောပြနေတာစကားစားလိုမျိုးတလိမ့်ဆန်စိတ်ပေါ့ရင်ခင်ဗျားတို့အကုန်လုံးကြင်မွားကုန်ပြီဒီလားအဲ့ဒါတွေနားလေစကားစားចောင်းဖွင့်တာဖွင့်လို့ရတယ်ကျွန်တော်တို့ရဲ့ကောတူလေးចောင်းတော့မဟုတ် NUG ចောင်းဖွင့်တာဘာကြောင့်ဖွင့်လို့မရခင်ဗျားတို့လင်းနေပြစ်မယ်လင်းနေပြစ်ခင်ဗျားတို့ပြစ်တဲ့ចောင်းတွေကိုကျွန်တော်တို့ဝင်ပြစ်လို့မရဘူးလားစောင့်အောင်တော့မရှိကျွန်တော်တို့လုတ်ပလိုက်မယ်ဆိုအချိန်မြင့်လုတ်ပလိုက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကနိုင်ငံတော်အစ်ကိုတီဆောက်နေတာနှလုံးသားနဲ့သွားနေတာအဲ့ဒီကြောင်းမလို့ဗဇက်နဲ့ပြောနေတာနားလေလားမလုတ်ရဲတာတခုမှမရှိဘူးတိရမလို့ရဲတာဆိုလို့ရှင်ပါလဲဆိုတော့နိုင်ငံတော်အသက်စာမဖောက်ရဲတာနဲ့သစ္စာတရားကိုမတွေ့ဖယ်ရဲတာပဲရှိတယ်ကြားလားဒါမဲ့မလို့တဲ့မလို့ထိုက်တာကိုမလို့ရဲတာပဲရှိတယ်ကြားလားကြောက်ပြချင်တာကအဲ့တော့ခင်ဗျားတို့ကပါလဲအစကောသူလေးကြောင်းဖွင့်လင်းရင်ထိစက္ကစကြောင်းတွေဖွင့်ရောကျွန်တော်တို့ကပါလို့လို့မရတော့ဘူးလားရတယ်နော်မထင်နဲ့ရတယ်ကြောက်ပြချင်တာမထင်နဲ့မထင်နဲ့အဲ့တော့ခုနကကျွန်တော်ပြောပြချင်တာကဆက်ပြောရအောင်ကျွန်တော်တို့စစ်တက်ကတော့ခင်ဗျားတို့စနစ်တကျအုပ်ချုပ်နေမှာပဲဘာဖြစ်လို့လဲသူတို့ရဲ့ခိုးထားတဲ့ပတ်စံတွေသူတို့ခိုးထားတဲ့ပတ်စံတွေသူတို့ခိုးထားတဲ့ပတ်စံတွေပြန်မပေးရရေးသူတို့နိုင်ငံတော်သစ္စာဖောက်ထားတဲ့အကြောင်းတွေတရားပြန်မစွဲခံရရေးဆိုတဲ့စီစဉ်မှုပလန်ကြီးထဲမှာခင်ဗျားတို့သားသမီးတွေကြောင်းတက်နေတဲ့ပလန်တွေပါပါတယ်နော်သိလားဘလို့ပလန်နေလဲဆိုကျွန်တော်ပြောရမယ်ထိုက်တင်တဲ့လောက်ပညာရေးကိုပဲထားမယ်ထူးချွန်တဲ့ပညာရေးအဆင့်ဒီခင်ဗျားတို့သားသမီးတွေကိုမတင်ပေးဘူးเนาะထိုက်တင်တဲ့လောက်ပညာရေးအဆင့်မှာပဲထားမယ်ထူးချွန်တဲ့အဆင့်ဒီမတင်ပေးဘူးသူတို့သားသမီးတွေစိရနာရှင်ရဲ့သားသမီးတွေကြောတော့ကျွန်တော်တို့ထက်ပို့ပြီးတော့တယ်ဘာဖြစ်လို့လဲသူတို့ထိုက်တင်တဲ့ပညာရေးစနစ်မှာတက်နေတာမဟုတ်ဘူးထူးချွန်တဲ့ပညာရေးစနစ်ကိုတက်ချင်လို့နိုင်ငံခြားတိုင်းပြည်တွေကိုလှုပ်ပြီးတော့မှငွေကြေးအကုန်ကြခံပြီးတော့မှပညာတော်သင်တွေတင်နေတာအဲ့တော့သူတို့အုပ်ချုပ်မှု generation တစ်ခုသူတို့ရက်နာမယ့်အချိန်ရောက်လို့ရှင်ကျွန်တော်တို့ထက်ပိုတော်တဲ့သူတို့သားသမီးတွေကထပ်ပြီးတော့ဘယင်စနစ်မဟုတ်တဲ့ခေတ်သစ်ဘယင်စနစ်ပုံစံမျိုးနဲ့ခင်ဗျားတို့သားသမီးတွေကိုထပ်အုပ်ချုပ်အောင်မှာပဲအဲ့တော့ခင်ဗျားတို့သားသမီးတွေကသူတို့ရဲ့အစီအကံတွေဖြစ်နေအောင်မှာပဲတိုင်းပြည်ရဲ့သူတို့ရဲ့အောက်မှာအဝင်နှန်းတွေဖြစ်နေအောင်မှာပဲအဲဝင်နှန်းတွေဖြစ်တဲ့အတွက်ကြောင့်မို့ခင်ဗျားတို့အုပ်ချုပ်သူကိုဘယ်တော့မှမတွန်းလှန်နိုင်ဘူးဆိုလို့ရှိလို့ရှင်သူတို့ရဲ့စီးစိမ်တွေသူတို့ခိုးထားတဲ့ဟာတွေခင်ဗျားတို့ဘယ်တော့မှလက်ညှိုးပြန်ထိုးလို့ရမှာမဟုတ်အဲ့တော့ဘယင်စနစ်မဟုတ်တော့လေခေတ်သစ်ဘယင်စနစ်ရဲ့ခေတ်သစ်ကျုံပြုံးမှုရဲ့အောက်မှာခင်ဗျားတို့ဘဝတွေနစ်မြုပ်နေအောင်မှာပဲအဲ့ဒီရတဲ့စိတ်တပိုင်းထဲမှာကျောင်းပညာရေးလဲပါတယ်ခုနကျွန်တော်ပြောသလိုထူးချွန်တဲ့ပညာရေးအဆင့်ထိမရအောင်ထိုက်တဲ့လောက်ပဲတက်အောင်ခင်ဗျားတို့ထားမှာအခုစကားစားလုပ်နေတဲ့အလုပ်ကကျောင်းဖွင့်တယ်ဆိုတာနှစ်ချက်ရှိတယ်တစ်ချက်ကခင်ဗျားတို့သားသမီးတွေကိုဂျင်းလီးပြအောင်မွေးနေတယ်ထိုက်တဲ့ပညာရေးစနစ်ကိုပဲပေးမယ်ထူးချွန်တဲ့ပညာရေးစနစ်ထိခင်ဗျားတို့ကိုဆွဲမခေါ်ဘူးနံပါတ်1နံပါတ်အဲ့လိုမျိုးလှုပ်ချင်းအဖြစ်သူတို့ဘယ်တော့မှခင်ဗျားတို့တော်လန်နိုင်မှာမဟုတ်ဘူးနံပါတ်2ပါလဲဆိုလို့ရှိရင်နိုင်ငံတကာမှာငါတို့ចောင်းဖွင့်နိုင်နေတုံးပဲငါတို့အစိုးရယုံနေတိဆောက်နိုင်နေတုံးပဲငါတို့ဒီအုပ်ချုပ်မှုရန်တရားကိုကောင်းကောင်းလေပတ်နေတုံးပဲဆိုတဲ့ပုံစံမျိုးပြကျင်တာတကြောင်အဲ့တော့ဒီဟာတွေလှုပ်ချင်းအဖြစ်ခင်ဗျားတို့သားသမီးတွေစာတက်တာမတက်တာ तू စောက်ခွင့်မဆိုင်ဘူးသို့တော့ तू ဒီအစိုးရရန်တရားကိုလေပတ်နိုင်နေလေပတ်နိုင်နေတုံးပဲဆိုတာကို तू ပြကျင်တယ်အဲ့ဒီရဲ့အကျိုးဆက်အဖြစ် तू ဟာဆက်ပြီးအုပ်ချုပ်ခွင့်ရတယ်ဆိုရင်ခင်ဗျားတို့ဘဝတွေကိုဆက်ပြီးတော့ခေတ်သစ်ပင်စနစ်နဲ့ကိုလိုနီပြုတ်နေအောင်ပါပဲခင်ဗျားတို့တသက်လုံးအုပ်ချုပ်ခံလူရန်စားအဖြစ်ကျွန်ဆက်တွင်းနေအောင်ပါပဲအဲ့ဒါသူတို့ရဲ့ရည်ရွယ်ချက်ပဲအဲ့ဒါကိုခင်ဗျားတို့ကျွန်တော်တို့ကတနည်းနည်းနည်းအတွင်းမှာဘာကြောင့်အတူတကွမရင်ဆိုင်နိုင်ရတာလဲကျွန်တော်တို့လူငယ်တွေအနေနဲ့ကျွန်တော်တို့ရင်ဆိုင်နေပြီခင်ဗျားတို့လူကြီးတွေအနေနဲ့ရင်ဆိုင်